တိုင်ပွဲမစခင်အမတ်တရားတစ်ခုကတော့သူမရအိမ်မှာငယ်ဆုံးလေးဖြစ်တယ်ပြီးတော့အိမ်ကလည်းဘာမှမခိုင်းတလောက်ပါပဲအဓိကတော့အဖေပေါ့ဟိုယုံသွားရင်တော့မှသမီးတိုက်ကိုကိုယ်တိုင်ထည့်ပေးတယ်နောက်ပြီးတော့ကားကြီးကိုလည်းစပင်းနဲ့ကိုယ်တိုင်လည်းပို့ပေးပါတယ်ဟိုယုံမှာတချင်းစုပြန်ပွဲလုပ်ပေးရလဲဆိုတော့အဖေကအဓိကအားပေးဆုံးပါပဲပြီးတော့ပြောသေးရဲ့မြင်းတော့လဲသွားတယ်အဲ့ဒီကထိုင်ကြည့်သူအရင်ဆုံးဆိုတာလေဟုတ်တယ်ဟာတဲဟုတ်ပါလားအဲ तू ကဖကောင်းလေအဲ့လိုအိမ်မှာသမီးကအငယ်ဆုံးမို့လို့ဆုံးရတယ်ဆိုပေမဲ့လည်းမိဘတွေကိုတင့်တယောင်ထားခြင်းတဲ့ကြောင့်မို့လို့အကောင်းဆုံးစူးစမ်းဖို့ဆုံးဖြတ်ထားပါတယ်သမီးပညာတက်ဖို့အတွက်ကိုအိမ်မှာခံပြီးရောကန်ခဲ့တဲ့အဖေရဲ့ကျေးဇူးကိုတိတက်နားလေတဲ့အနေနဲ့ခွန်ပြုခြင်းတဲ့အတွက်ကြောင့်မို့လို့ဒူရေပီပီဟိုမေပေါ့ဒီမလူချိန်ပဲဖေရဲ့ကျေးဇူးတိတက်နားလေတဲ့အနေနဲ့ခွန်ပြုခြင်းတဲ့အတွက်ကြောင့်မလို့တင်းရေးသားအောင်ရေးဆက်ထားတဲ့အဖေတကြီးလေးနဲ့ကျေးဇူးရှိပြန်မှာဖြစ်ပါတယ်အလုံးပဲအဖေချစ်ခင်ဝင်ရကြပါအောင်ရှင်ကျေးဇူးရှင်ဖေလိုချစ်ရတဲ့ဆရာကိုလည်းကတော့ကျေးဇူးပါရှင်ဆရာကိုကျေးဇူးပါရှင်တကယ်ကိုကြည်နူးစရာမြင်ကွင်းလေးပါပဲနော်ပမာဘလို့ညီမလေးတော့ဘလို့နေလဲမသိဘူးညီမတို့ရဲ့ MC ဖိုးပြရတော့မြည်လေးဝဲလို့ကောင်းယူပါတယ်ကောင်းယူပါတယ်။ဘာဖြစ်လို့လဲဆိုတော့ဝင်ထက်ကအလုံးဝင်တာမကြသေးတော့သမီးတို့ရဲ့စိတ်နေသဘောထားကိုမသိဘူး။ဒါပေမဲ့တချင်းစုပြိုင်ပွဲမှာဒီ top 15နဲ့စပါတဲ့အချိန်ကစပြီးတော့အကိုချပေးတဲ့တချင်းတိုင်းကိုဘယ်တော့မှမငင်းမနဲ့ဟုတ်ကဲ့အကိုဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာသမီးစုမယ်သမီးအကောင်းဆုံးကြိုးစားမယ်ဆိုပြီးတော့သမီး rock ဆိုလဲ rock မို့လို့ဒိုင်းနေဟတ်တီအောင်ဒီဆိုပြနိုင်တယ်ဒီအဖေတချင်းဆိုလဲပုံမှန်ကမျိုးသားဆိုထားတာတမိနင်းဆိုကြည့်ပါလားလို့အကိုပါသက်ကတခါပဲထွက်ခဲ့တာတမိအကောင်းဆုံးဖြုတ်ဖြေးသွားနိုင်တယ်
ပြီးရင်ဆောင်းတော့သမီးဖေတချင်းလေးကိုမုအပြေးနဲ့ခံစားနေတဲ့အချိန်မှာသမီးဖေကိုသမီးကြောလိုက်တာလဲဒါအကုတ်တွက်တော့ဒါသမီးတို့တာဖားချစ်ချင်းကိုတယောက်နဲ့တယောက်အလေးနဲ့ပေါ်လွန်အောင်အကုတ်ဘက်က supporting လုပ်ပေးနိုင်တယ်ဒါသမီးမိဘကျေးဇူးကိုလူအများလက်မှာဆက်ခွင့်ရနိုင်တယ်လို့ယူဆတဲ့အတွက်အကုတ်ဒီတချင်းလေးရွေးပေးလိုက်တာအကုတ်ခုံယူနေပါတယ်ဟုတ်ကဲ့ပါရှင်ကျေးဇူးပါသမီးဒီထဲမှာတချင်းကြီးရွေးတာလေးတွေပါတော့အတက်အကျ level မဖြစ်တာလေးတခုပေါ့နော်အတိန်ကြဒါလေးတခုနည်းနည်းရှိတယ်ဒါပေမဲ့သမီးဆိုသွားတယ်ခံစားချက်ကလေးရယ်သမီးရဲ့စေတနာပေါ့နော်မိဘအပေါ်မှာယိုကျိုးတဲ့မြန်နိုးတဲ့စေတနာလေးတွေကိုသိရတာသမီးကောင်းခြင်းမကောင်းခြင်းဟာဘာမှမချိုးလို့ဝေဖန်စရာမရှိတော့ပါဘူးသမီးကိုကံကြမ္မာအကောင်းဆုံးပေးမယ်လို့မိချို့ယုံကြည်ပါတယ်အဲ့တော့သမီးအောင်မြင်ပါစေလို့ဆုတောင်းပေးလိုက်မယ်ဖေမရှိတော့တဲ့အမအတွက်သမီးရဲ့ performance လေးကိုမြင်ရတာတကယ်ကိုကျေးဇူးတင်ပါတယ်သမီးမိဘကိုထိုင်ရှိခိုးပြီးတော့ကျေးဇူးဆက်တဲ့သမီးရဲ့ performance ကအမရင်တွေကိုအရန်ဟက်ထီစေပါတယ်အမှတ်ပြည့်လေအမစီရရပါတယ်ကျေးဇူးပါညီမလေးဆင်းရဲကြပါရှင်တမီးဒီတဲ့ချင်းအဖေတဲ့ချင်းလေးကိုဆိုတဲ့အချိန်မှာရင်ထဲမှာပေါ့နော်ခံစားရတယ်ခံစားမှုရတယ်ပေါ့နော်ခံစားမှုရတဲ့အချိန်မှာတမီးဆိုတယ်ဆိုပြီးတော့မိဘကိုတည်တတ်တယ်ဆရာသမားကိုတည်တတ်တယ်အဲ့ဒီတည်တတ်မှုမျိုးဘောင်းများစွာတမီးရဲ့အောင်မြင်မှုကိုအထောက်ပံ့ရပါစေ။ဖေးရဲ့ဆုံးဖြတ်ချက်ပါရှင်။ဟုတ်ကဲ့ကျွန်တော်ပြိုင်ပွဲဝင်ညီမငယ်လေးတောင်တကုံသူလေးဝင်းဝင်းထက်ကို3,300ဝန်းသားဆိုကြီးပိုင်ဆိုင်စေခြင်းနဲ့နောက်တစ်ဆင့်တလန်းစေခြင်းနဲ့ဆိုရင်တော့ပရိသတ်တွေအနေနဲ့ညီမငယ်ဝင်းဝင်းထက်တီဆိုရှင်ပြိုင်ထားတဲ့3မိနစ်စာဗီဒီယိုကို TikTok မှာအသေးလေးတွေဇက်ဇက် Facebook မှာ Share လေးတွေတက်တက်နဲ့ YouTube မှာ Man လေးတွေအစမပြတ်နဲ့ဗုဒ္ဓင်တွေအများကြီးရအောင်ဝင်းရန်အားပေးရမှာပဲဖြစ်ပါတယ်ခင်ဗျာ။ဝင်းရန်အားပေးတဲ့ပရိသတ်များကိုယ်တိုင်လည်းကျ3,500အထိကန်ထူးခွင့်ကြီးကိုရရှိမှာဖြစ်တဲ့အတွက်ကြောင့်မို့လို့ဖိုးပြီးတို့ရဲ့ဝန်ထမ်းတွဲပြော29အစိုးပွဲတော်ကြီးကို Facebook မှာမြန်မြန်ရှယ်ပြီးဝင်းရအားပေးလိုက်ရအောင်လားခင်ဗျာ